Hi BB family အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Relation Channel နေ့ချုပ်လိုက်ပါတယ်ဒီနေ့ August လ20ရက်ညပိုင်းသတင်းအစုံကိုကျွန်တော်တင်ပြပေးချင်ပါတယ်เนาะဘာသတင်းတွေဖြစ်မလဲဆိုတော့အဲဒီဟိုကကိုယ်တိုင်ကိုကြတွားတိုင်တောင်ကောင်းကောင်းလက်မခံနိုင်ဘူးဟုတ်ဟောစစ်ဖို့မပြောနဲ့เนาะတိုင်တောင်မှာဖြစ်တယ်ဆိုတော့ကျွန်တော်တော့နားလည်လိုက်တာပါလဲဆိုရင်ရှင်းရှင်းတွေ့အောက်ခြေရကိုပြူနေမှာတော့အပေါ်တော့မစင်းနိုင်ဘူးအောက်ခြေမှာကိုပြူနေရတယ်เนาะဟိုတော့ဟိုအရင်တော့အုပ်ဆိုင်မှုတွေအသက်ခံရလို့ကျွန်တော်မှစိတ်မကောင်းကြည့်အာခဏလို့ကြာမလုပ်ဘူးအုပ်ဆိုင်မှုကပါဆန်းလို့ကျွန်တော်အချင်းချင်းပြောခဲ့ပါတယ်ဒါပေမဲ့အခုကျွန်တော်ပြောင်းပြန်ပြန်ပြောမယ်ဟာအရင်ကတက်ချုံနဲ့ဒူးချုံရဲ့အခန်းဟာကြီးစစ်စီရေးဌာနမှာတက်ထက်ထဲမှာပဲရှိတာဖြစ်ပေမဲ့အခုတော့ဒူးချုံရဲ့အခန်းကိုအောက်ခတ်ကိုပို့လိုက်တယ်လို့သိရှိရပါတယ်ထမဲတော်တဝဲ1500မွန်းကတဝဲ1500ထမဲတော်တဝဲ1500အေးရှင်မများတမကောင်ဖွဲ့ပြီးလမ်းမတော်ပြီးပေါ်ရမယ်ဂိမ်းအောင်ပေါင်းနေစန်တပြီ8000ကျပ်လူကောင်းဖြစ်ရင်ကောင်းတယ်ဘလောက်တိတော်မှဖြစ်သွားပြီလဲဆိုကျွန်တော်အဘအရကိုချင်းစာတောင်းပြောတာပါတော့ဘိုးချုပ်ပြောတဲ့ဖန်နိုင်ငံလည်းဖြစ်နေပါပြီကျွန်မမဆက်မတော့ပြောရင်ကျွန်မတို့စောင်းမီအဆင်မပြေလို့နော်ဟိုဖာခံရတဲ့ဘောတော်ရောက်သွားပြီဆိုရတယ်အဘအရအနေနဲ့မိမိတို့စိုက်ပြထားတော့ငပြောပင်များမှရရှိတဲ့ငပြောဦးများတင်မောဦးများကိုတော့ခုတ်ပိုင်း၍ချက်ပြုတ်စားတော့နေကြရပါသည်တဲ့ဒီမှာအဆုံးသတင်းတစ်ပုတ်အနေနဲ့ပေါ့နော်ဒီမှာဇော်ပဟင်းပြောထားတဲ့သတင်းလေးကျွန်တော်ထောက်ကြည့်အောင်ပေါ့နော်ဒီမှာသူ့အမျိုးတွေကဘာဖြစ်ကုန်ပြီဆိုလားပေါ့နော်ပြောထားတဲ့ဟာလေးချက်ကြည့်ကြအောင်နော်ခုဆိုကာရည်တီးတွေလုံနေပြန်ပြီတဲ့အဆိုရာရည်တီးကလည်းအဲနန်းထိုက်ဆန်နဲ့ထင်တယ်နော်အမဟိုကပကိုးတိုင်းကိုစားပြူလာမသိဘူးအမဟိုရုပ်သေးကြိုးကဆွဲတာတော်တော်လေးတော်တယ်အဲ့ဒီအဘဦးမင်းအောင်လည်းဘာဒီအောင်ပွဲခံနေတာတော့ဦးနဲ့ပြောပြီအဘဦးမင်းလည်းအွန်လိုင်းဘာဒီအောင်ပွဲခံလည်းမသိဘူးတဲ့ဟိုကျွန်တော်တို့ကျမတို့ကလည်းနားမလည်ဘူးတဲ့ပြီးတော့ရမခအကြီးဒါလာချိုးကြီးဒါဒီလိုဖြစ်သွားတာတဲ့ဝမ်းကြီးလဲလာရောတဲ့အမဘိုးချုပ်ရာထူးတွေကနေဘိုးချုပ်ကြီးရဲဝင်းဦးတို့ဘိုးချုပ်ကြီးအောင်လင်းတွေတို့ဟုတ်တယ်ဘိုးချုပ်ကြီးညူစိုးတို့ဘိုးချုပ်ကြီးရာထူးတွေတူးသွားတာတဲ့ဟိုဟိုရမခမှာတော့ပေးစက်နေရတာပေါ့နော်ဒီမှာကတော့ဟိုယာရူးတွေတိုးနေတယ်ပေါ့ဒီပြည်သူတွေတယောက်နေနဲ့နားမလည်နိုင်ဘူးတဲ့အမှန်နဲ့အဲ့တော့အဘမှရှိတဲ့အကွက်တွေချပြတယ်နည်းဝေးခွက်တွေဒါအကွက်တွေလည်းတော့ဘာ A plan B plan C plan ပေါ့နော်ဟိုတိုင်းပြည်အရေးပေါ့နော်ရှိမှာပါအဲ့အကွက်ကလေးကိုပြည်သူလူထုတွေကွက်ကွက်ကူဝင်းမြင်အောင်ချပြတယ်နည်းအခုလိုအခမ်းအနားပွဲတက်နေရတဲ့ဆိုကာရေဒီတွေဟာဒီအချိန်မှာဟုတ်ပါတော့ကျွန်တော်တို့ကဒါဒလေးထုံးလန်းအစင်းလာစာပေရင်ကျေးမှုတွေရှိတာတော့မှန်ပါတယ်ဒါပေမဲ့ဒီအချိန်မှာနိုင်ငံရေးဘလောက်တိတော်မှဖြစ်သွားပြီလဲဆိုကျွန်တော်အဘအရကိုချင်းစာတောင်းပြောတာပါနော်ဘိုးချုပ်ပြောတဲ့ဖန်နိုင်ငံလည်းဖြစ်နေပါပြီအဲ့တို့အခုလိုလာချိုးတို့ပကုတ်ကူတို့ဒီဟိုမြောက်ဝတီတို့ဒီအခုစစ်ဖြစ်တဲ့နေရာတွေပေါ့စစ်ဖြစ်တဲ့နေရာစကိုင်းတို့ဘာတွေပါဖြစ်တဲ့နေရာတချို့နော်ဟိုအမျိုးသမီးကောင်းလေးတွေအသက်အရွယ်20 21တဲ့ကလေးမလေးတွေနော်အခုဖာတွေဖြစ်နေပြီနော်ဖာဒီမာကွာရောက်သွားပြီ။နော်သူတို့မှစစ်ပေးဆောင်နဲ့အစင်မပြေတော့ရရ KTV တွေမှာဝင်လို့တယ်။ KTV လောက်ဆိုမပြောသေးဘူးပေါ့ဗျာ။ဒါ KTV ကနည်းနည်းလုံခြုံမှုရှိကောင်းရှိနေဦးမယ်ပေါ့နော်။ကျွန်တော်ပြောချင်တာဒီဖာလုံးလုံးဖြစ်သွားတဲ့ဟာတွေလည်းရှိတယ်။နော်ဒီတိုင်းနေဒီလိုပဲမိဘတွေကနေပြောတာကျွန်မသမီးဆိုရင်ကျွန်မမဆက်မကြောက်ပြောရင်ကျွန်မတို့စောင့်ကြည့်အစင်မပြေလို့နော်ဟိုဖာခံရတဲ့ဘွားတော်ရောက်သွားပြီဆိုတဲ့ဟာတွေ။အဘတို့အနေနဲ့တော့တာသမီးချင်းကိုချင်းစာတင်တာတကြောင်ပြီးကိုနိုင်ငံကိုတာဝန်ယူထားတာကိုမင်းကောင်းမင်းမြတ်ဆိုလို့ရှိရင်ဒီအောက်ခြေမှာဖြစ်ပြနေတဲ့အရာတွေကိုအားလုံးအဘအရဖြေလျှော့နိုင်ကျွန်တော်တို့တခုပြောကျွန်တော် PDF ကိုလွှဲမချနိုင် PDF နဲ့မဆိုင်ဘူးဒီစစ်ကြောင်နော်စားရမယ်တောက်ရမယ်တွေဖြစ်ပြီးဖာခံရတဲ့ဘဝတွေရောက်ကုန်ပြီဘုချုပ်ပြောတဲ့ဘာနိုင်ငံနော်အဲ့ဒီတော့ကျွန်တော်တို့ဘုန်းဆက်ပြီးမေးတယ်ကျွန်တော်တို့ဘုချုပ်ဆိုမင်းတွန်းစားပြည်သူလူထုတွေဖြေပေးရလို့ဖြစ်နေအဲ့အဘအရတက်ပြောအားမမဟုတ်တဲ့နော်ဒလေးတွန်းလန်းအစင်လာရဆိုကာရီတီတို့ဘာလို့ချင်းပါတာတော့မှန်တယ်နော်အောင်ဝဲဘာအောင်ဝဲတွေခံအောင်မှလည်းမသိဘူး။ဟိုမှာရမကားတို့ကစင်ကလေးဖြစ်ပြီးတော့မှဖာဖြစ်တဲ့အမျိုးသားကောင်းသမီးတွေကဖာဖြစ်ကုန်။ KTV ရောက်တဲ့ကလေးတွေက KTV မှာလှုပ်ရှားနေရတယ်ဘဝတွေဖြစ်သွားပြီ။နော်စီတန်းတဲ့လူကစီတန်းနေရတယ်။နော်အဲ့ဒါတွေအားလုံးကဘယ်သူမှတာဝန်ရှိလဲဆိုတော့တာဝန်ယူမှုတာဝန်ခံမှုရှိတဲ့ခေါင်းဆောင်ဆိုရင်သိဖို့သိတယ်။ကဲဒါကတော့ဇော်ဘိုင်းသူ့အပေါက်ဖဲ့ထားမှာနော်။အဲ့တော့အားလုံးသိရတဲ့အချိန်မှာသူ့ဘိုင်းအကျိုးစီးပွားအတွက်စစ်တပ်ကြီးတစ်ခုလုံးကတိုက်ပေးနေရတဲ့အခြေအနေမှာရှိတယ်ဆိုတာကိုလူစိတ်ရှိတဲ့လူလူမြင်တဲ့လူတွေသိပြီးသားပေါ့နော်တိုင်းပြည်သူပြည်သားအလုံးကသိပြီးသားသူတို့ကပဲခုချိန်ချင်းမသိသေးတာပေါ့နော်အဘအေးဆေးဆေးပေါ့ဆူကရေးတိလို့ဘယ်ပြက်ပါမလဲသူကနိုင်ငံကြားထွက်ပြေးဖို့သူ့မှာစင်သေးလေပတ်စံလဲစင်သေးသွားမဲ့ဟာလဲစင်သေးမလို့ဟိုပါဆိုလဲနေဖို့ထိုင်မှုတွေအလုံးစင်သေးမယ်သူကပတ်စံနေပြည်စုံနေပေါ့နော်အဲ့တော့သူကဘယ်သူမှကူးဆိုင်မဖို့စစ်တိုင်းကြီး10ခုလုံးပဲကြက်ကြပေါ့နော်သူကကူးဆိုင်မဖို့ဒါကိုနားမလဲသေးဘူးနော်ဘယ်ရက်က
ဆောင်းဝင်ပြောတယ်ဒီဖာဖြစ်သွားပြီဆိုတဲ့အဲထဲမှာနောက်ထပ်ဖာဖြစ်မဲ့တယောက်ထက်ရှိသေးတယ်ဗောနော်အဲ့ဒါဘယ်သူလဲဆိုတာတစ်ချက်ကြည့်အောင်နှုတ်တစ်ချက်ကဘာဝဲဝဲဖျားတာနေရဒီမှာနော်ကြည့်အောင်တပည့်တော့1900အကြခင်ဖြစ်တာကြာဝေးစမှုသားနန်ပြဗလာတာတခုခုလေးမစားမိနဲ့မနက်စာတင်1500လောက်ကုန်တယ်ဒီတော့သူ၄ယောက်ရှိတယ်အရင်ဆိုမနက်စာတင်ငွေ1000လောက်ကုန်တယ်ထမဲတော့တစ်ဝဲ1500မွေးငါတစ်ဝဲ1500ထမဲတော့တစ်ဝဲ1500မိသားစု၄ယောက်ရှိတယ်အရင်ဆိုမနက်စာတင်ငွေ9000လောက်ကုန်တယ်ပေးမိရကော်ပြီးတထုတ်ကို400ကဲနော်ခုနကဇဝင်းပြောလိုက်တဲ့တယောက်ကဒီတယောက်ဖြစ်မယ်ထင်နော်ပူနေမှာမို့တလုံး600မိသားစု4ယောက်ရှိတယ်ဆိုမနေ့စားတဲ့ငွေ4000တော့ကုန်တယ်ဆိုတော့တလာလုံးနေမှာလာစား3သိန်းကျော် 4 သိန်းရတယ်လို့လုံးလုံးရက်တည်လို့ရမှာလေကြာလာတော့အင်ဂျင်မောင်များတမတ်ကဖွဲ့ပြီးလမ်းမတွက်ပြီးအော်ရမယ်ဂိမ်းတော့ပေါက်နေတယ်စန်တပြီ8000ကျပ်ခေါင်းကိုဖြတ်စန်တပြီ8000ကျပ်ဘသူကောင်းဖြစ်ရင်ကောင်းလေ။ပစုံကောင်းမဖြစ်တာကောင်းပါရဲ့။ပစုံကအုံနောက်မှမရှိတာ။ကဲနော်ဒါကတော့ဇော်ဘွေးကတော့ပြောလိုက်တဲ့ကောင်းမလေးဖြစ်မှာဖြစ်မှထင်ပါရဲ့နော်။အချိန်တွေကတော့တိတ်မကောင်းဘူးနော်။ဒါတော့ဒီတိုင်းပြည်စီးပွားရေးချစ်ချင်ကြရတယ်တိပြီးသားပဲနော်။ဒီသူတို့လည်းတိတယ်နော်။တိတိကြီးနဲ့ကိုဆက်ပြီးဘောမနေရလဲအံ့ဩပါရဲ့နော်။ဟုတ်ကဲ့ဒီနေ့နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပါနော်။ကျွန်တော်တို့ PDF တိုက်တဲ့မြအသေးခံရမယ့်အချိန်တွေကြောင်းနဲ့မြိုင်းပြူစောတိ29ကိုလင်းဝင်လာဆိုတဲ့သတင်းကောင်းဖြစ်ပါရဲ့နော်။အဲကဲပြူစောတိတွေကတော့သဘောတွေပေါက်ကုန်ပြီပေါ့နော်။အခုပြူစောတိတွေတော်တော်လေးကိုအတွေ့အခံနေရတယ်ဆိုတဲ့အချိန်တွေမှာရှိပါရဲ့နော်။ဒီမှာတော့တော်တော်လေးအုံတော့နည်းနည်းလေးရှိသေးလို့ပြောပါမယ်နော်။ပြူစောတိတွေမှာ PDF တိုက်တဲ့မြအသေးခံရတဲ့အချိန်တွေကြောင်းဆိုတော့နည်းနည်းလေးအုံတော့လေးရှိသွားတော့အသက်ပေးလွတ်သွားတာပေါ့နော်။โอเคนะเดี๋ยวตะบึกก็တော့ดุจုတ်ซ้วยနိုင်ငံတော်အစ်အောင်စရာစစ်ကြောင်းကြီးဖွဲ့စည်းပုံပြက်ကားတဲ့တက်ဆုတ်ခဲ့ပြီးနောက်ဆင်ဖြူရှင်စစ်ကြောင်းကိုထပ်မှဖွဲ့စည်းပြန်ဆိုတဲ့ဒရင်မဖြစ်ပါဘူးเนาะအဲ့တော့ဝေจုတ်ซ้วยကအခုယာရုလက်ယာရုရှော့တော့လောက်ပိုင်ခွင့်နေရှော့ခံရတဲ့အပြင်ကိုမောင်စရာစစ်ကြောင်းကလည်းရှုံးနေထားတယ်ဆိုတော့အခုနောက်ထပ်ဆင်ဖြူရှင်စစ်ကြောင်းလည်းလောက်ပြန်ပြီเนาะသူတို့ကပေးလိုက်ရဲ့နာမည်တွေကတကယ်ဟိုတကယ်တမိုင်းဝင်နာမည်တွေเนาะပြည်နိုင်တာလည်းမဟုတ်ဘူးကဲဝေจုတ်တွေကြောင်းပြောထားတဲ့ဒရင်တူတွေတစ်ချက်တော့ကြည့်အောင်เนาะဝင့်ဝင်အရက်ဖတ်နိုင်ငံရေးတမအချို့နဲ့ဒုဗိုလ်ချုပ်ကြီးတွေအပောင်းဝဲအုပ်ချုပ်ရေးထိပ်ပိုင်းတွေကိုလူပြောင်းခန့်အပ်ဖြုတ်ပယ်စသဖြင့်အချင်းချင်းပြင်ဆင်ဖွဲ့စည်းမှုတွေပြုလုပ်ခဲ့ရာလက်ရှိမှာ155ဦးရှိပြီဖြစ်တယ်လို့သိရပါတယ်155ဦးရှိပြီစစ်ကောင်ဆောင်ကိုအနီးကပ်ကြံပေးရတဲ့အဖွဲ့နဲ့စစ်ကောင်စီကိုအကြံပေးရတဲ့အဖွဲ့ကိုလည်းဖွဲ့စည်းထားပြီးစစ်ကောင်ဆောင်ရဲ့အနီးကပ်အကြံပေးအဖွဲ့မှာစစ်ဘက်က3ဦးနဲ့အရက်ဘက်က4ဦးပါဝင်ကဒုဗိုလ်ချုပ်ကြီးရာပြေးကဦးဆောင်တယ်လို့မြန်မာမဟာဗျူဟာနဲ့မူဝါဒလှိလာရေး Institute ISP မြန်မာရဲ့စစ်တမ်းတွေရတည်ရပါတယ်။ကဲနော်ဖြုတ်ရှင်းလုံးနဲ့155ရောက်ရှိသွားပြီပေါ့နော်။ထပ်ပြီးတော့ဘယ်သူတွေရှင်းခံအောင်လဲမသိဘူးနော်။ခုလည်းဘုချုပ်စိုးရတော့ယာရုကတဆင့်ရှော့ခံရတဲ့အခြေအနေမှာရှိပါတယ်နော်။အဲ့တော့ဒုချုပ်ဘုချုပ်ကြီးစိုးရင်းရဲ့တာဝန်ရှော့ချခံရတဲ့အကြောင်းနဲ့ပတ်သက်ပြီးပြောထားတဲ့ဗီဒီယိုတစ်ချက်ကြည့်အောင်နော်။မင်္ဂလာပါရှင်။အကြမ်းဖက်စစ်ကောင်းဆောင်ဘုချုပ်မှုကြီးမင်းအောင်လိုင်ဟာဒုတိယဗိုလ်ချုပ်ကြီးညိုစောဒုတိယဗိုလ်ချုပ်ကြီးအောင်လင်းတွေးနဲ့ဒုတိယဗိုလ်ချုပ်ကြီးရဲဝန်းဦးတို့ကိုဗိုလ်ချုပ်ကြီးရာလူတုံးမြင့်ပေးပြီးတဲ့နောက်မှာဒုချုပ်ဒုတိယဗိုလ်ချုပ်မူကြီးစိုးဝင်းရဲ့အခန်းကဏ္ဍကိုချော့ချလာပါတယ်။အရင်ကစစ်ရုံးမှာရောစစ်ကောင်စီရုံးမှာပါတက်ချုပ်နေတဲ့ရုံးခန်းနဲ့မှလန်းမကန်းမှာသာဒုချုပ်ရုံးခန်းကိုထားလိရှိပေမဲ့အခုတော့ရုံးခန်းနေရာတွေပါပြောင်းရွှေ့ခံလိုက်ရတာလို့သိရှိရပါတယ်။ဩဂုတ်လ15ရက်နေ့မှာဗိုလ်ချုပ်ကြီးရာလူတုံးမြင့်ပေးလိုက်တဲ့ဘိုးချုပ်ကြီးအောင်လင်းတွေဟာအသက်62နှစ်ရှိနေပြီဖြစ်ပြီးစစ်တပ်ကတော့အပတ်စဉ်25ကျောင်းစီဖြစ်ပါတယ်ဘိုးချုပ်ကြီးရဲဝန်းဦးကတော့အသက်58နှစ်ရှိနေပြီဖြစ်ပြီးဘူတင်နဲ့ OTA အပတ်စဉ်89မှတင်နန်းစီသူဖြစ်ပါတယ်ဘိုးချုပ်ကြီးညိုစောကတော့ဒူးချုပ်ရဲ့နောက်ပတ်စဉ်စစ်တပ်ကတော့အပတ်စဉ်23ကျောင်းစီဖြစ်ပါတယ်ဘိုးချုပ်ကြီး3ဦးကိုရာဒူးတွုံးမြင့်ပြီးတဲ့နောက်မှာစစ်ကောင်းဆောင်ဟာသူ့ရဲ့အရက်ဖက်နဲ့စစ်ဖက်တာဝန်များကိုအဆိုပါဘိုးချုပ်ကြီး3ဦးထံကိုလှည့်ပြောင်းတဲ့အပြင်ဒူးချုပ်ရဲ့အရက်ဖက်နဲ့စစ်ဖက်တာဝန်တချို့ကိုလည်းဘိုးချုပ်ကြီးအစ်စ်၃ဦးထံကိုတာဝန်လွှဲပြောင်းပေးမှုများရှိကြောင်းသိရှိရပါတယ်။ရုံးခန်းနေရာများနဲ့ပတ်သက်ပြီးတော့လည်းစစ်ရုံးမှာဒူးချုပ်ရဲ့ရုံးခန်းနဲ့တမတအိမ်တော်ကနာဆကဒုတိယဥက္ကဋ္ဌရုံးခန်းတို့ကိုလည်းနေရာပြောင်းရွှေ့တာတွေရှိတယ်လို့သိရပါတယ်။စစ်ရုံးမှာအရင်ကတက်ချုံနဲ့ဒူးချုပ်ရဲ့အခန်းဟာကြီးစစ်စီရေးဌာနမှာတက်ထက်ထဲမှာပဲရှိတာဖြစ်ပေမဲ့အခုတော့ဒူးချုပ်ရဲ့အခန်းကိုအောက်ထပ်ကိုပို့လိုက်တယ်လို့သိရှိရပါတယ်။တမတအိမ်တော်မှာရှိတဲ့အရင်ကအတိုင်းငံရုံးခန်းဒူးချုပ်ရဲ့ရုံးခန်းကိုလည်းဒူးတမတနှစ်ရုံးခန်းမှာကြောင်းပြီးနေရာချထားတယ်လို့သိရှိရပါတယ်။တက်ချုပ်ရုံးတက်တဲ့အချိန်ဒီမှာစီယုံနှင်းမှာရောတမတရုံးမှာပါတက်ချုပ်ရဲ့အနီးကပ်လုံခြုံရေးကိုအထူးလုံခြုံရေးတပ်ဖွဲ့တွေနဲ့နေပြီးတော့ကခမရ303တို့ကအနီးကပ်လုံခြုံရေးပေးနေတယ်လို့လည်းသိရှိရပါတယ်ရှင်။
ကဲဒါတော့မှနော်ဘူချုပ်စိုးဝင်းကဒီအချမ်းဖက်ဘူချုပ်စိုးဝင်းကပေါ့နော်ဒီမြို့သားကြီးအဖွဲ့တွေပေါ့နော်ပောက်ကူတော်တို့ပူရူမာတို့ပေါ့နော်သူတို့ရဲ့အားပေးမှုတွေရှိနေလို့ပေါ့နော်ယာတုဖြုတ်ခါတာပေါ့နော်ဒီလိုမျိုးမြို့သားကြီးနဲ့ပတ်သက်နေလို့ဒါနည်းနည်းလေးသူကြံနေတာပေါ့နော်ဒါမှမဟုတ်သူပြုတ်တာကြာပြီပေါ့နော်ဒါပေမဲ့လည်းဒီပောက်ကူတော်တို့ရဲ့ဒီပြည်သူစစ်ရွာတွေမှာပေါ့နော်ဘယ်လိုမျိုးအခြေအနေတွေဖြစ်နေလဲပေါ့နော်ဘလောက်ထိစားရနေအခါပြက်လက်လို့ပေါ့နော်ငါပြောဦးရေစားနေရလဲဆိုတော့ပြောထားတယ်ပောက်ကူတော်ရဲ့ဗီဒီယိုတခြားလောက်ကြည့်ကြည့်အောင်နော်အေးဘီအေးဘီလာမှာစတဲ့ပြီးကြေးရွာနေပြည်သူများအလုံးဆန်းစီစားစားနေရိတ်ခါများပြက်လက်ခဲ့ပါတည်းတို့ဖြစ်ပါတော့ကြောင့်မိမိတို့စိုက်ပြထားတော့ငါပြောပြများမှာရရှိတဲ့ငါပြောဦးများဒီမောဦးများကိုတာခုတ်ပိုင်း၍ချက်ပြုတ်စားတော့နေကြရပါသည်တဲ့စေဝါနဲ့အာဟာရများပြက်လက်ငတ်မွက်ခေါင်းပါတဲ့ကတ်ဆိုးဘေးဆိုင်များစိုက်ရောက်နေပါသည်တဲ့ထို့ပြင်ကြီးရွာလူရွာများအပါအဝင်ကျဲနော်တိရစ္ဆာန်များတော့တိရစ္ဆာန်များတော့တို့နေတဲ့အဝေစီးဆက်အေတွေနှစ်တွင်းမှာလည်းပြက်စီးသောကြောင့်စားနေရိတ်ခါဝယ်ယူရန်မြို့တော်တို့တခါကြီးတို့တွေကပတ်တဆရွာတွေကိုလင်းနဲ့ချပေးမလားရိတ်ခါကိုဦးစင်းအလူခံပေးမယ်ကဲဒါလို့ပြောပါလို့ရှင်ဦးစင်းကဘာမှမဟုတ်ဘာမှမဟုတ်ပြင်းနေလေသူတို့တွေကဦးစင်းစီကိုအလူခံတာတော့မဟုတ်ဦးစင်းစီကိုတောင်းဆိုကြတယ်အဲ့တော့ဒီခါတည်းလေးပြန်ကြေးဘိုလ်ချုပ်စော်မင်းထွန်းနဲ့ပောက်ကူတော်နယ်မှာလွဲနေသလားအဲဘိုလ်ချုပ်စော်မင်းထွန်းနေရာရောက်နေပြီသူထောက်ပံ့ရင်းနဲ့ဝင်းကြီးဌာနနဲ့ပောက်ကူတော်နယ်မှာလွဲနေသလားဒီခါတည်းလေးသူတို့တွေကအဲ့လိုဦးစင်းစီကိုအကူအညီကြောင်းဦးစင်းကမပေးနိုင်ဘူးဆိုရင်တကယ်စိတ်မကောင်းဘူးစိတ်ချတမျိုးဖြစ်မိတယ်ကဲနောက်ထပ်ပေါ့နော်ကျွန်တော်တို့ဒီအုတ်ကြီးတွေပေါ့နော်ထွေထွေအုတ်တွေအဲဆင်းတိုင်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပေါ့နော်လက်စားမှုတွေဘယ်လောက်ထိရှိနေလဲဆိုတော့ကျွန်မပြပြီးဒီချက်လောက်ကြည့်အောင်နော်တော့ဒီဘာခေါ်လဲဆိုတော့ဒေသအာဏာပိုင်တွေရက်ကွက်တာဝန်ရှိသူတွေအာစသဖြင့်ပေါ့ဗျာနော်လုံခြုံရေးတပ်ဖွဲ့ဝင်တွေစာအဖွဲ့တွေပါစာအကုန်ပါတယ်ပေါ့အချို့ဝါတွေကခင်ဗျပိုင်ပိုင်နေနေသတင်းပေးရင်တော့ဆိုတော့ထိထိမိမလုပ်တဲ့လူတွေတပုံကြီးပဲမလုပ်ဘူးဟိုးတိုက်ပွဲဖြစ်နေတဲ့ဒေသကိုခဏတာတင်းငိန်နေတဲ့နေရာမှာတော့မလုပ်ဘူးတော့မလို့ပိုင်ပိုင်နိုင်နိုင်တိတိမိသတင်းပေးတာဘယ်အိမ်ဘယ်နေရာဘယ်မှာသူကဘလို့လို့လဲချမ်းဖက်အားပြီးဘလို့ပါညာတိတိကျကျပေးရင်တော့ဟာရှောင်းထွက်သွားတယ်လူတပုံကြီးကြောက်ကြောက်ထွက်သွားတယ်လူတပုံကြီးဗျမသိကြအောင်ဆောင်သွားအာဟုတ်တယ်ဟုတ်တယ်ကျွန်တော်လုံးမပါညာပြောတာပြောတာလာနေတာချီကြွားတာအဲ့လူကငုတ်တော့ဘာမှမဖြစ်ဘူးအဲ့လူကြီးတပုံကြီးရှိတယ်အများကြီးပဲအဲ့ဒါရန်ကုန်မန္တလေးနေပြီးတော့မြို့အသီးသီးမှာဖြစ်နေတာအဲ့အဲ့တော့မြို့ကန်တွေတော်တော်များကအစိုးရကိုသတင်းပေးဖို့ဆိုတော့ကြောက်တာဘာလို့ကြောက်လဲဆိုတော့ဟာမင်းငါတို့ကသာပေးလိုက်တယ်တခွငါတို့တော့ပြန်ပြီးတော့တတ်သွားမလားမသိဘူးဆိုပြီးကြောက်နေကြတာဒါကြောင့်မလို့ခင်ဗျားတို့ကပြီးတော့မှဘာလဲဆိုတော့ဟိုအာပြည်သူလူထုမပါလို့ဆိုတဲ့စကားမပြောပါနဲ့ပြည်သူလူထုကလည်းရှင်းပြောရင်တော့ပါတဲ့ပါတဲ့နေနေမှာပါတယ်ဗျမပါတဲ့နေနေကြရင်တော့မပါတာပြည်သူလူထုကပြည်သူလူကမင်းတို့ပေါ်ချီးပေးပါမယ်ဘာမှပါမလို့ကျန်တာတော့တချို့ကိစ္စကြီးပြည်သူလူလည်းနားလဲပါတယ်အကြံပတ်သမားတို့အားပေးလို့မရဘူးဆိုတော့နားလဲတဲ့ပြည်သူကြတော့ပါခြင်းနဲ့ကူညီခြင်းနဲ့ဒါပေမဲ့ခင်ဗျားအဲ့ဒီဒေသအုပ်ချုပ်ရေးမှုရက်ွက်အုပ်ချုပ်မှုပါဘူးအာခင်ဗျရက်ွက်အုပ်ချုပ်မှုတွေရက်ွက်အုပ်ချုပ်မှုရုပ်ကိုခင်ဗျားသွားပြီးအဲစင်းတစ်ခုတိုင်ကြည့်ဘလောက်အာယုံနောက်ရလဲဆိုတော့ကြည့်လိုက်အဲစင်းဟိုကကိုယ်တိုင်ကိုကြသွားတိုင်နေတော့ကောင်းကောင်းလက်မခံတဲ့လူတွေတပုံးဟောစစ်ဖို့မပြောနဲ့နော်တိုင်နေတော့မှဖြစ်တယ်ဆိုတော့ကျွန်တော်တော့နားလည်လိုက်တာပါလဲဆိုရင်ရှင်းရှင်းပြောရင်အောက်ခြေရကိုယ်တွေပြိုနေမှာတော့အပေါ်သွားမှစဉ်းစားနေတော့ခင်ဗျအောက်ခြေမှာကိုယ်တွေပြိုနေတာစနစ်ကြီးပြိုနေတာအဲ့ဒါယူမမေ့ချင်နဲ့အဲ့တော့ခင်ဗျားတို့ကိုယ်တိုင်ကပါလဲခင်ဗျားတို့ကိုယ်တိုင်ကကိုယ်ကလေးကလက်ရှိဒီစဲအာနာဝိုင်းအစိုးရဖို့ပြုတ်ကြစီခြင်းလို့များတမင်ကိုခင်ဗျားတို့ကိုယ်လုံနေကြတာလားကျွန်တော်လည်းအဲ့မေးရမှဖြစ်လာတယ်ဆိုတော့တကယ်လောက်ကောင်ဆိုတာရှင်းရှင်းပြောရရင်အဝေးရှာကြမလို့ထွက်ပြေးသွားတဲ့ကောင်လည်းမဟုတ်ဘူးဒီ society ထဲမှာရှိနေပြီးတော့မလုံမရှုံမပြုတ်ဘူးလုံထားလဲအဲ့ဒါလောက်တွင်းလောက်တွေပါအဲ့ဒါလေးတော့ခင်ဗျားတို့ကိုမေးကြပါနဲ့နော်ဟိုတော့ဟိုအရင်တော့အုပ်ချုပ်မှုတွေအသက်ခံရလို့ရှိရင်ကျွန်တော်မှစိတ်မကောင်းဖြစ်အာခင်ဗျားတို့ကမလုံသေးဘူးအုပ်ချုပ်မှုတွေကပါဆန်းလို့ကျွန်တော်အချိန်ချင်းပြောခဲ့ပါတယ်ဒါပေမဲ့အခုကျွန်တော်ပြောင်းပြန်ပြန်ပြောမယ်ဒီအသက်ခံရမှုတွေအကုန်လုံးကရှင်းပြောရင်ကိုယ့်ရဲ့ပေါ်ရမှုကနေစတာလို့ပြန်ပြောအဲ့လိုဆိုခင်ဗျားတို့ပေါ်ရုံကခင်ဗျားတို့ကခံရမှာပြီးတော့ခင်ဗျားတို့ခံရလို့မဟုတ်ပြည်သူပဲဆက်ခံရညက်သွားတယ်ဒါကြောင့်ခင်ဗျားတို့တွေရက်ွက်ကြေးပါလမ်းအသီးသီးမှရှိတဲ့အုပ်ချုပ်ရေးမှုတွေနဲ့အသီးသီးမှရှိတဲ့လမ်းလူကြီးရက်ွက်လူကြီးအကုန်လုံးကခင်ဗျားတို့နုံနုံကြကြနဲ့အုံနောက်ရှိရှိညံရည်သွေးရှိရှိရေချင်းရှိရှိစေရနာရှိရှိနဲ့ကိုယ်လမ်းကိုစနစ်တကျစစ်ဆေးဖို့လိုတယ်ကိုယ်လမ်းထဲမှာဗျာလူတစ်ရက်စစ်လိုက်နှစ်ရက်စစ်လိုက်တစ်ပတ်လောက်စစ်လိုက်ခင်ဗျားအဲ့ထက်မှာတပုံးတခိုးချပိုးလည်းကောင်းမနေနိုင်ဘူးအခုဒီမှာဖြစ်သွားတဲ့ဖြစ်စဉ်မျိုးဆိုရင်လမ်းကိုပိုင်နိုင်နေမစစ်လို့ဒီတိချာချာမစစ်လို့ဒီလိုဖြစ်တာဒါမျိုးဖြစ်စင်ရန်ကုန်ကအများကြီးပဲအများကြီးပဲဖြစ်နေတယ်အများကြီးပဲလို့ကျွန်တော်ကြာအဲ့တော့ဟိုတော်တော်လေးတော့ဟိုအာနာပိုင်ဖွဲ့စည်းတွေကိုကျွန်တော်ဒါတော့ message ပေးချင်ပါတယ်ထိတ်ဆုံးကထိုင်နေတဲ့ဘိုးဘူးကြီးအနေနဲ့လည်းခင်ဗျားတို့အနေနဲ့လည်းတင်ချာလေးကိုလူတွေကိုကိုပြန်ကြည့်ဦးအောက်ချီမှာအဲစင်းကိုတိုင်းတိုင်းမှာကြီးကြီးမီစစ်သလားလို့စစ်တော့စစ်ပါတယ်တခါတခါစစ်လို့ရှိရင်ဟိုစစ်ချင်းသလိုလိုမစစ်ချင်းသလိုစစ်သွားပြီးကျုံသလိုကွက်စိတ်စစ်ပြီးပျောက်သွားရောစနစ်ကြပိုင်နေတယ်မစစ်ဘူးဆိုတော့ကြားတယ်ရန်ကုန်ပဲတစ်ခုပဲပြောမယ်ခင်ဗျာစစ်စရာအကွက်တွေအများကြီးရှိပါလေဒီတိုင်းသွားရင်တော့ခင်ဗျားပုံမှန်လည်းပြောတာဟိုတပုံလေးကမြို့ထဲမှာခင်ဗျားဟို
မျိုးထဲမှာတက်ပြီးတော့ရွှေတုံးရွှေတုံးစေးပြီးတော့ညချင်းနဲ့နောက်ကနေတနက်ကြီးတကားကနေဆီလုံးကြီးဆယ်ဖီဆွဲထွက်သွားတဲ့အထိရောက်သွားလိမ့်မယ်ခင်ဗျားတို့ကဲနော်ဒါကတော့မကြခင်ရတော့ပါမှာနော်အဲ့တော့ကျွန်တော်မြန်နမိတ်ပေးလိုက်တာပါနော်မကြခင်လာပြီဒါတွေကနော်သိပ်မလွေးတော့ပါနော်ဟုတ်ပြီကျွန်တော်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ပါနော်ရခိုင်မောင်းနှောက်ကိုအေကတိုက်ခိုက်သိမ်းပိုက်လူနီးပါးဖြစ်နေပြီပါနော်ချိန်ညာထားပြီးတော့ရခိုင်ပြီးသွားပြီဆိုရင်နောက်ထပ်လာမယ့်နေရာတော့ AR တိုင်းထဲကိုသူတို့ဒီရခိုင်ဘက်ကနေဖောက်ပြီးတော့ဝင်မဲ့အခြေအနေမှာရှိပါရဲ့เนาะအဲ့တော့ AR တိုင်းကိုတော်တော်လေးကိုသတိပေးထားတဲ့အခြေအနေမှာရှိပါတယ်အဲ့တော့ဒီသတင်းထဲမှာဘာတွေပြောထားလဲဆိုတော့ကျွန်တော်တစ်ချက်တော့သွားကြည့်အောင်เนาะတိုင်းဖြစ်ပွားနေပြီးအာရခတက်တော်အနေနဲ့မောင်တော်မြို့ထေရစစ်ကောင်စီတပ်တွေကိုချေမုံထားနိုင်ပြီးစခန်းချတက်ဆွေးထားတဲ့နေရာတချို့ကိုတင်ပတ်ရရှိထားပြီးလို့အာရခတက်တော် EE ကမနေ့ကထုတ်ပြန်လိုက်ပါတယ်အာရခတက်တော်ကမောင်တော်မျိုးကိုဝိုင်းရဲပိတ်ဆို့ဖျက်တောက်ထားတာဟာကာလအတန်ကြာခဲ့ပြီဖြစ်ပေမဲ့လေမောင်တော်မျိုးမြောက်ဖက်ဟော်ရီတူလာရွာနဲ့တောင်ဖက်မောင်နီရွာတွေမှာတက်ဆွေးစခန်းချထားတဲ့စစ်ကောင်စီစခန်းတစ်ခုကိုဩဂုတ်လ4ရက်နေ့မှာစတင်တိုက်ခိုက်ခဲ့ပြီးမောင်တော်မျိုးတိုင်တိုက်ပွဲအဖြစ်စတင်ခဲ့တယ်လို့ဆိုပါတယ်မောင်နီရွာကစစ်ကောင်စီရဲ့ရေစခန်းကိုအဲ့ဒီနေ့ရက်မှာပဲတင်ပရရှိခဲ့ပြီးဟော်ရီတူလာရွာကစစ်ကောင်စီစခန်းကိုတော့ဩဂုတ်လ6ရက်နေ့မှာတင်ပရယူနိုင်ခဲ့တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။အဲ့ဒီလိုပဲမောင်တော်မြို့၃မိုင်ကိုလေဇူလိုင်လ9ရက်နေ့မှာတင်ပရယူနိုင်ခဲ့ပြီးနေရာအနှံ့ကနေဝိုင်းရံပိတ်ဆို့ပြီးမျိုးရင်းထူးစစ်ဆင်တိုက်ခိုက်မှုကိုအချိန်ဟုန်ပြီးပြုလုပ်ခဲ့တာကြောင့်ဩဂုတ်လ4ရက်နေ့နောက်ပိုင်းကနေစလို့မျိုးတွင်းတိုက်ပွဲတွေပုံမပြင်းထန်လာခဲ့တယ်လို့ဆိုပါတယ်။ဩဂုတ်လ15ရက်နေ့ကမောင်တော်မြို့အမန်နီရက်ွဲအတခါနှစ်တောင်ဝနာလူနေအိမ်မှာစခန်းချနေရယူထားတဲ့စစ်ကောင်စီတင်းတန်းစင်မွတ်စလင်လက်နက်ကိုင်အဖွဲ့တွေနဲ့မိနီ၄၀အကြာတိုက်ပွဲဖြစ်ပွားခဲ့ပြီးမွတ်စလင်လက်နက်ကိုင်တချို့ကစခန်းချနေတဲ့နေကိုမီးရှို့ပြီးတော့ခပ်ပြီးသွားခဲ့ကြတယ်လို့သိရပါတယ်မီးရှို့ခဲ့တာကြောင့်အဲ့ဒီနေအပအဝင်တခြားလူနေအိမ်၅လုံးပါမီးလောင်ပျက်စီးခဲ့ပြီးတေဆုံးနေတဲ့မွတ်စလင်လက်နက်ကိုင်အလောင်းနှလောင်းနဲ့လက်နက်ခင်းရန်တချို့ကိုတင်းစီရမိခဲ့တယ်လို့ဆိုပါတယ်ဩဂုတ်လ16ရက်နေ့မှာလေမောင်တော်မြို့ရင်းမောင်တော်နိုင်စင်နဲ့အနာပတ်ဝန်းကျင်မောင်တော်မြို့အရှိတောင်ဖက်နဲ့မောင်တော်မြို့အဝင်နေရာတွေမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့အေအေကထုတ်ပြန်ထားပါတယ်။ကဲဒါတော့မောင်တော်မြို့ရဲ့အခြေအနေဖြစ်ပါတယ်နော်။မောင်တော်မြို့ကိုအခုမှတော့တိုက်ခိုက်သိမ်းပိုက်လူနီးပါးပေါ့နော်။အထက်မှာလည်းတော်တော်လေးကိုနေရာယူထားပြီးဆိုတော့တွေ့ရပါတယ်နော်။အေအေတက်မှာတော့အဲ့တော့မကြခင်မှာတော့အေအေကဒီရခိုင်ပွဲတွေပြီးသွားပြီပေါ့နော်။ AR တိုက်ပတ်ကိုထိုးလာပြီးတော့ရန်ကုန်ဘက်တိရောက်လာတယ်ဆိုရင်တော့ပွဲကြီးကတော်တော်လာနေပါပြီเนาะအားလုံးကဒီနောက်ဆုံးတိုင်း APM line ဆိုပြီးကြီးညာထားတာပေါ့เนาะအဲ့တော့ let show မှာတော့မဟုတ်တော့ဘူးအခုဆိုလည်းတင်ကောင်းနေအများကြီးကြားနေရတယ်ပေါ့เนาะ okay ဒီလိုလေးကတော့ပါပဲเนาะအစားဆုံးကြည့်ပေးတဲ့သူ your style ကို2ပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေစစ်မှတ်ကတ်ဆိုကြီးကနေကင်းလို့ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ